မင်္ဂလာပါဒီနေ့ကျွန်တော်ပြပေးမယ့် switch လေးကတော့ HP Aruba Company ထုတ်တဲ့24GB EOS switch လေးဖြစ်တယ်ဒီကောင်လေးက SSD port 4ခုပါတဲ့အတွက်ကြောင့်မို့လို့ကျွန်တော် fiber ကိုအောက်ကောင် control လုပ်ပေးနိုင်တယ်ပြီးတော့ management switch ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်သုံးမယ်ဆိုလို့ရှိရင်ကျွန်တော် VLAN အောက်ကောင်ခွဲလို့ရတဲ့ switch လေးပဲဖြစ်တယ်ပြီးတော့ဒီ switch ကသက်ပါတီswitch ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော် configuration လုပ်မယ်ဆိုရင်ဒီ cos lock cable နဲ့ကျွန်တော် configuration ရေးလုပ်ပေးရတယ်အဲတော့ကျွန်တော်ဒီ laptop မှာထိုးပြီးတော့ကျွန်တော်ဒီ root ပေါက်ပြီးတော့ configuration တစ်ချက်လုပ်ပြပေးမယ်ကျွန်တော် configuration လုပ်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော် poe ဘုတ်ကိုဝင်ထားပေးမယ်ပြီးတော့ကျွန်တော်ဒီ pattern နဲ့ကျွန်တော် root ပေါက်မယ်အတွက်ကြောင့်မို့လို့ကျွန်တော်အရင်ဆုံးကျွန်တော် cos lock ရေးဒီကျွန်တော်command port ကိုရေလုံးချပေးရမယ်တော့ device manager ထဲမှာကျွန်တော် command port ဘယ်လောက်လဲဆိုတာလေးကိုကျွန်တော်တစ်ချက်ပြချလိုက်မယ်တော့ command port သိပြီဆိုတော့ကျွန်တော်ဒီ serial မှာကျွန်တော် command port နံပါတ်ကိုထည့်ပြီးတော့ကျွန်တော်စတင်ပြီးတော့ configuration ပြန်ဆောင်လုပ်မယ်အဲ့တော့ကျွန်တော်ဒီသဘာဝတည်းဒီပေါ်လာကျွန်တော်တို့ root ပေါက်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ switch ကို integration လုပ်ရတဲ့အတွက်ကျွန်တော် IP address ပေးပြီးတော့ကျွန်တော်တို့ဒီ switch အပြင်ကိုကျွန်တော်ပြန်ထွက်မယ်ဆောနာကျွန်တော်တို့တပ်ပါတီနဲ့ root ပေါက်ခဲ့တော့က IP address ပေးခဲ့တဲ့အတိုင်းပဲကျွန်တော်တို့ဒီ LAN cable မှာလည်းအဲ့ဒီအတိုင်းပဲ IP address ကိုပေးပြရမယ်ပေးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဆက်ရပေါ့ကျွန်တော်တို့ဒီ browser တစ်ခုပြီးမှအဲ့ဒီ IP address ကိုတိုက်ပြီးတော့သူတို့ရဲ့ switch ရဲ့ပေါ့ switch ရဲ့ကျွန်တော် cloud ထဲကိုကျွန်တော်ချက်ပေးကြည့်မယ်ဒီ switch ကတော့ပုံမှန်ကျွန်တော်တို့ management switch တို့လိုများများနဲ့ပုံစံတူလို့ပဲဒါတစ်ခုကကျွန်တော်ဒီကောင်က poe ပါရတဲ့အတွက်ကြောင့်မို့လို့ဒီသူ့ရဲ့ cloud ထဲမှာပဲ PoE ကို off လုပ်ရတယ် off လုပ်ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီ VLAN ကိုခွဲလို့ရတယ်ပုံမှန်ကျွန်တော်တို့ management switch တွေအတိုင်းပဲဘာမှကျွန်တော်မနက်တိတ်တော့ကြောင်းနေပါဘူးဘာလို့ခုကကျွန်တော်ဒီဘောင်းကဘာဖြစ်ကောင်းလဲဆိုတော့ SSD port ဒီပေါ်ပါရတဲ့အတွက်ကြောင့်မို့လို့ management ကောင်းကောင်းလုပ်လို့ရတယ် fiber လည်းကောင်းကောင်းသုံးလို့ရတယ်ကျွန်တော်တို့ဒီတာမန်ပေါ့တာမန်ဒီသုံးထားတဲ့management အပေါက်ကလွှဲရင်ကျန်တဲ့အပေါက်တွေအကုန်လုံးကိုကျွန်တော်တို့ဒီ VLAN လေးခွဲပြီးတော့ကိုစိတ်ကြိုက်အသုံးပြုလို့ရပါတယ်ခင်ဗျာဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြတဲ့သူတို့ချင်းတိုင်းကိုအများကြီးကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ကြလို့ရှိရင်လည်းကျွန်တော်တို့ဒီပြောင်းမလဲပတ်သက်တာတွေ၊ခုနကပတ်သက်တာတွေ၊ဒီပြည်နယ်ပတ်သက်တာတွေ၊ game software ခိုက်အဆုံးတင်ပေးတော့မှာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ရဲ့ CNS MS မြန်မာ YouTube channel ကိုလည်း like and subscribe လေးလုပ်ပေးထားပါဦးခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။